ဒီအစီအစဉ်ကနေနှုတ်ဆက်တဲ့သတင်းဖြစ်ဖွင့်ပြပေးခြင်းနဲ့ကံဝင်တဲ့သတင်းကတော့တိသန့်ရှင်စန်းနရလာထုတ်ကိုရန်ရေးကိုရန်ခန်းစားတည်ဆူထားတဲ့အလတ်တစ္ဆာတရားဆိုတဲ့ကံဝင်တဲ့သတင်းပဲဖြစ်ပါတယ်ဒီသတင်းကိုဖွင့်ပြပေးရင်မြမတန်ဆင်ရွှေကံဝင်ချစ်ပရိသတ်များအားလုံးကိုနှုတ်ဆက်လိုက်ရပါတယ်ဗျာI'm not the one who's running away.